ကျွန်တော်တို့ခုဆိုရင်ကျွန်တော်တို့ My Brother Defense ဖို့ RBDF ကထုတ်လုပ်ထားတဲ့ AK47 ကို review လေးဖြုတ်ပြမှာဖြစ်ပါတယ်ဒီဘက်ကလက်ကတော့ဒါကျွန်တော်တို့ဝယ်ယူအသုံးပြုထားတဲ့ AK47 ပေါ့နော်ဟိုဘက်ကလက်ကတော့ဒါကျွန်တော်တို့ RBDF ကထုတ်လုပ်ထားတဲ့လက်ဖြစ်ပါတယ်ဒီတရားကိုဖြုတ်လိုက်ဒါကကျွန်တော်တို့ဝယ်ယူအသုံးပြုတဲ့ AK47 ပေါ့နော်ကျွန်တော်တို့လက်နဲ့ review လေးပြန်ပြမှာဖြစ်ပါတယ်ဒါကျွန်တော်တို့ဝယ်ယူအသုံးပြုထားတဲ့ AK47 မှာဒီလက်ကတော့ဒါကကျွန်တော်တို့ My Brother ကထုတ်လုပ်တဲ့ AK47 မှာဘာတွေกว่าလဲဆိုတော့ကျွန်တော်တို့လက်လုံးနဲ့စက်ရုံထုံးနဲ့กว่าတာပေါ့နော်ဒါကျွန်တော်တို့ RBDF ကထုတ်ထားတဲ့ AK47 ဖြစ်ပါတယ်မောင်းနှုံးလေးတွေကျွန်တော်ပြပေးမယ်ပေါ့နော်ဒါကကျွန်တော်တို့ရဲ့လက်လုံမောင်းနှုံးပေါ့နော်ဒါကျွန်တော်တို့လက်လုံမောင်းနှုံးဖြစ်ပါတယ်ဒါလေးကကျွန်တော်တို့ fire bin စွန်ကုတ်ပေါ့နော်ကြီးကုတ်ဒါကျွန်တော်တို့လက်လုံ fire bin ဒါကကျွန်တော်တို့ရဲ့လက်လုံမောင်းနှုံးပေါ့နော်ဒါကျွန်တော်တို့ရဲ့လက်လုံမောင်းနှုံးပါအစစ်ကဟာလေးပြဒါကကျွန်တော်တို့စက်ရုံတုံမောင်းတုံပေါ့နော်ဒါကကျွန်တော်တို့စက်ရုံတုံမောင်းတုံပါနောက်ဆက်ပလင်လေးဒါကျွန်တော်တို့လက်လုံကက်ဆက်ပလင်ပေါ့နော်ဟိုကတော့ဒါအစစ်ကကျွန်တော်စက်ရုံတုံကက်ဆက်ပလင်ပေါ့နည်းနည်းတော့လက်လုံနဲ့အစစ်ဆိုတော့တည့်ရမှုလေးတော့နည်းနည်းကွာရင်ကွာမှာပေါ့ဘော်ဒီအတွင်းပိုင်းလေးကိုကျွန်တော်ပြပေးပါမယ်ဒါဘော်ဒီအတွင်းပိုင်းလေးပါကျွန်တော်တို့လက်လုံးနဲ့ဆက်ယုံတော့ပေါ့ကြာဟိုကပြန်တက်ပြတို့ဟာရင်ပြန်တက်စေးပေးလိုက်